UC 600နဲ့ပထမဆုံး10ချိန်ဖောက်ကြည့်မယ်ဟာပထမဆုံး10ချိန်မှာတော့ကွိုင်ပြားကြီးပဲရပါတယ်နော်လေးပြတောင်ပန်လေးတွေနဲ့လေးပြနဲ့သမီးအတွင်းလှပနေတဲ့ Ultimate Outfit ပါတယ် New Honor Skin The Hermes Blend ဆင်ရဆိုရင်ဖြစ်ဒီနေ့မှာဂိမ်းထဲကိုရောက်ရှိလို့လာရွေးဖြစ်ပါတယ်သူ့မှာပါတဲ့ reward တွေကိုတစ်ချက်လောက်ကြည့်ကြရအောင်အရန်လာတဲ့လေးပြနဲ့သမီး Ultimate Outfit အဓိကပုံဝင်မှာပဲဖြစ်ပါတယ်သူ့ရဲ့ entry emo ဟာဆိုရင်လည်းလေးပြတောင်ပန်လေးဖြတ်ပြီးဝင်လာတာကိုတွေ့မြင်မှာပဲဖြစ်ပါတယ်နော်တော်လေးကိုလှပါတယ်ဒါကတော့ Ultimate Outfit ကိုခေါင်းဆောင်ဘဝလေးပါပိုင်ဆိုင်ရမယ်ဆိုရင်ရရှိမဲ့ Standing Pose ပဲဖြစ်ပါတယ်။ကဲ၍အရှိကလေးတို့က Ultimate Outfit ကိုခေါင်းဆောင်ကို C32 level အကန်းမှာပိုင်ဆိုင်ရမယ်ဆိုရင် Standing Pose ကဒီလိုပုံစံလေးပိုင်ဆိုင်ရမှာပဲဖြစ်ပါတယ်။ပြီးရင်လေးပြတောင်ပန်လေးနဲ့ဆင်းမဲ့ glider ပါရှိမယ်။အိုးထုံနဲ့ကျပွေး skin အားဆိုရင်လည်းရန်လိုက်ဖက်ပြီးတော့တော်တော်လေးလှပါတယ်။ AC32 level အကန်း skin ကိုတစ်ချက်ကြည့်မယ်။သူ့ရဲ့ကိမတ်စိတ်အားဆိုရင်တော့တမှုထူးခြားမှုမရှိပဲအရင် skin တွေရဲ့ကိမတ်စိတ်နဲ့တူနေပါတယ်။တိတ်တော့မကြိုက်ပါဘူးဒါကတော့သူ့ရဲ့ look create ပုံလေးပါတော်တော်လေးလှပါတယ်နော်သူ့ရဲ့ဥယျာဉ် effect ကလည်းခရင်ရောင်တော်တော်လေးဖြစ်လို့လှပါတယ်နော်ဒါကတော့သူ့ရဲ့ gun emote ပါအဲ့အပြင်အခြားသောအရန်လာတဲ့ Mighty Outfit တွေတခြားပစ္စည်းတွေလည်းအများကြီးပါဝင်တာမို့စကင်လာလေးတွေထွက်တိုင်းမဖောက်ရမနေနိုင်တဲ့ bossy တွေဖောက်ကြည့်ကြဖို့ပြောပြပေးလိုက်ပါတယ်နော်ဒါကတော့ Kitty ပဲဖြစ်ပါတယ် Kitty စီမှာ UC တွေဝယ်ယူအားပေးလို့ရပါတယ်နော်ကျေးဇူးပါ